မြန်မာနိုင်ငံကရေဘေးဒုက္ခသည်တွေအတွက်တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်ကလူဒဏ်နဲ့ပစ္စည်းတွေကိုနှိပ်ပြီးတော့လေဆိပ်ကိုဒီကနေ့ရောက်ရှိလာပါတယ်။ RFA သတင်းတော့မောက်ဝေရမိုးမြင့်ကတင်ပြထားပါတယ်ခင်ဗျာ။တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်ကမြန်မာနိုင်ငံကရေဘေးဒုက္ခသည်တွေအတွက်အမေရိကန်ဒေါ်လာ 1.63 သန်းတရုတ်ယွမ်ငွေ 10 သန်းတန်ဖိုးရှိတဲ့အလူပစ္စည်းတွေကိုအစိုးရတပ်မတော်ကတစင်လှူဒါန်းမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ဒီနေ့မနက်4:20နာရီနဲ့ဆောင်း၊ယာယီတဲ၊မီးဆက်၊အိယာနဲ့အသုံးဆောင်ပစ္စည်းတွေကိုနေပြည်တော်လေဆိပ်ကိုဒီနေ့မနက်ရောက်ရှိလာတာပါ။ကျွန်တော်တို့အစီအစဉ်အတိုင်းဆိုလို့ရှိရင်ကဒီနေ့ကစပြီးအသုံးရကြကျွန်တော်လင်း6စင်းနဲ့တရက်နဲ့တရက်နဲ့စင်းPC တက်လာမယ်။PC ဆိုလို့ရှိရင်ကဟိုစံပါတယ်လေစံပါတယ် blanket မောကတဲ့ရှိတယ်မောကတဲ့ဟာဒီ tank ပေါ့နောက်ပြီးတော့လည်းမီးဆက်ပါတယ်မြန်မာနိုင်ငံဆိုင်ရာတရုတ်တံအမတ်ကြီး Mr. ဟုန်လျင်ကရေဘေးဒုက္ခသည်တွေနဲ့မြန်မာအစိုးရရဲ့လိုအပ်ချက်တွေကိုကူညီပံ့ပိုးနိုင်ဖို့ပြင်ဆင်ခဲ့ကြောင်းသူ့ရဲ့ဘာသာပြန်ကတဆင့်ပြောပါတယ်我们现在来的救灾物资啊究竟来了多少我都记不清了ကျွန်တော်တော့ဟာမြန်မာပြည်သူလူထုမြန်မာအစိုးရရဲ့အကြံအလိုအချက်အတိုင်းဒီဒုက္ခသည်တွေတိုင်းပြည်သူလူထုရဲ့အခုလိုအပ်ချက်အတိုင်းကျွန်တော်တို့ကပြင်ဆင်ထားလာတာပို့ဆောင်ထားလာတာ因为这个几乎每天都有大量的这个物资啊运抵到缅甸အခုလိုရေဘေးအန္တရာယ်ဖြစ်ပေါ်တဲ့အခါဒီလိုအစိုးရပြည်သူလူထုနဲ့တမတော်ကတော့မြန်မာနိုင်ငံရဲ့အစိုးရပြည်သူလူထုနဲ့တမတော်နဲ့အတူတကွရင်ဆိုင်နေပါတယ်ကျွန်တော်တို့ဟာဒီကျွန်တော်တို့ပူးပေါင်းဆောင်ရွက်ပြီးတော့ဒီရေဘေးအန္တရာယ်ကိုမြန်ဆန်ကျော်လွှားနိုင်ဖို့ကျွန်တော်တို့ယုံကြည်ပါတယ်ဒီနေ့ရောက်ရှိလာတဲ့အလူပစ္စည်းတွေကိုမြန်မာနိုင်ငံဆိုင်ရာတရုတ်တံအမတ်ကြီး Mr. ဟုန်လျင်နဲ့မြန်မာနိုင်ငံဆိုင်ရာတရုတ်စစ်တမ်းမှုတို့ကမြန်မာနိုင်ငံစစ်ဥပဒေချုပ်ဒုတိယပို့ချုပ်ကြီးရဲအောင်နေပြည်တော်စစ်တိုင်းမှုဗိုလ်ချုပ်မှုချုပ်မိုးမြင့်ထွန်းတို့ကိုလွှဲပြောင်းလှူဒါန်းခဲ့ပါတယ်။အဲ့ဒီအလူပစ္စည်းတွေကိုအစိုးရတက်မတော်အစီအစဉ်နဲ့ရေဘေးဒုက္ခကြုံတွေ့နေရသူတွေကိုပြန်လည်လှူဒါန်းသွားမယ်လို့သိရပါတယ်ရှင်။